င်ဘာမှမရှင်းချင်ပါဘူးရှင်အားလုံးအဆင်ပြေပါတယ်ဟုတ်တစ်ဖက်ကပြောတာလည်းအားလုံးပြည့်စုံပါတယ်ဟုတ်ချစ်ဆက်သွားဘူးပါတယောက်တည်းပါပဲရှင်ချစ်တဲ့ချစ်ကိုကြောက်သွားရင်ကြောက်ဖြစ်ပါလားအချိန်ကာလအများကြီးသင်ငန်းစာတော့ရပါတယ်သင်ငန်းစာလေးတော့ရပါတယ်ဒါပေမဲ့ကြောက်သွားလောက်တဲ့အဆင်တော့မဟုတ်ပါဘူးရှင်ချစ်တယ်ဆိုတာကောင်းပါတယ်ဟုတ်ရှိပါအဲမနေ့တနေ့မှဖြစ်သွားတဲ့ကိစ္စပေါ့နော်အဲမနေ့တနေ့အထိကိုလေကိုနားမှာရှိနေတုံးမဲဆိုတော့လေအိမ်မက်လို့တော့ဖြစ်ပါတယ်ဒါပေမဲ့ဒီအရာက arrange ဆက်ပြီးတော့ရေရှည်ဆွဲသွားလို့ကောင်းတဲ့ကိစ္စမဟုတ်တဲ့အတွက်ကြောင့်မလို့ဒီလိုလေးပဲထားလိုက်ပါတော့မယ်ရှင်ဟိုကောင်းပါတယ်အားလုံးစင်ပြေဟုတ်ပါတော့တစ်ဖက်မှာလည်းစင်ပြေကြပါစေပဲပြောပါရယ်အရင်လည်းစင်ပြေချင်ပါတယ်ကိုတယောက်ထဲ live ကိုပေါ့နော်ပင်ပင်ပန်းပန်းပူပူလောင်လောင်ကြီးလည်းအရင်မဖြတ်တန်းချင်ကိုပူလောင်နေရတာကလည်းကိုအတွက်လည်းမကောင်းပေါ့နော်သူတို့အတွက်လည်းမကောင်းဆိုတဲ့အခါကျတော့သူတို့လည်းစင်ပြေပါစေကိုလည်းစင်ပြေချင်ပါတယ်အဓိကတော့အရင်ကပရိသတ်ဒီနဲ့ပြီးတော့အရင်ကမိချစ်ကြတဲ့မိသားစုတွေနဲ့ပဲအရင်ရှေ့ဆက်သွားမှာပါအမေမဟိုအိမ်တော်မပြုတ်ပေးရင်တော့အရင်အချစ်ဆိုတဲ့အရာကိုတော့ထပ်ပြီးမခံစားချင်တော့ပါဘူးဟုတ်ပရိသတ်တွေကိုအားပေးကြတယ်ပေါ့နော်ချစ်ကြတယ်ပရိသတ်တွေပါပေါ့အရင်ငိုတဲ့ချိန်တော့လိုက်ငိုခဲ့ကြတဲ့ညီကောင်မောင်တို့လည်းအားလုံးအရင်တောင်းမှန်ပါတယ်လို့အရင်တကယ်ကိုစိတ်ကိုလွတ်လိုက်တဲ့အတွက်ကြောင့်မလို့ဖြစ်သွားတာပါလို့နောက်ဘယ်တော့မှမငိုတော့ပါဘူးကျေးဇူးတင်ပါတယ်